ဖိုးထိုက်တန်လွန်လာတဲ့ကျန်းမာခြင်းလက်ဆောင်ဟာအခုလိုထူးခြားတဲ့အချိန်လေးအတွက်တော့အနိုင်မဲ့မြစ်တာကိုဖော်ညွှန်းပေးမယ့်ပြယုတစ်ခုပါ။တည်င်းကျပွဲတော်ကို Brands နဲ့အတူဆင်နွှဲလိုက်ကြပါစို့။မြန်မာယူရဖက်ရှင်ဒီဇိုင်းတွေကိုအဓိကထားပြတာတဲ့ Mr. Comfort 2000 Something and Seven Color Fashion Show 2000 Something ပြိုင်ပွဲနဲ့ပြပွဲကို Clearance Center Promotion Area မှာကျင်းပပြုလုပ်ခဲ့ပါတယ်။နှစ်ရက်တာကျင်းပခဲ့တဲ့ဒီပွဲမှာတော့ဒီဇိုင်နာယတုဖန်တီးထားတဲ့မြမရိုးရထိုင်မသိန်းဝတ်စုံတွေကိုအဓိကထားပြသခဲ့တာဖြစ်ပါတယ်။အမှုပညာရှင်တွေကထိုင်မသိန်းဝတ်စုံတွေဝတ်ဆင်ပြီး Seven Color Fashion Show အဖြစ်တင်ဆက်ခဲ့ပါတယ်။ဒီပြပွဲမှာပြသထားတဲ့မြမရိုးရထိုင်မသိန်းဝတ်စုံတွေကလူလက်တန်းစားကနေအထက်တန်းစားအထိအဆင်ပြေစေမဲ့ဝတ်စုံတွေဖြစ်တယ်လို့ဒီဇိုင်နာယတုကပြောပါတယ်။ဒီနေ့မှာပေါ့နော်အရောင်သွေးစုံဝင်တဲ့ထိုင်မသိန်းတွေကိုအခုပြခြင်းနဲ့ဟိုကဒီလို International Miss တွေပေါ့နော်ပြိုင်ပွဲဝင်တဲ့ Miss တွေကိုအခု Evening Gown တွေချုပ်ပေးရဲအခုဝတ်စုံနဲ့စုရရတယ်။အဲ့ခါကျတော့အခုနိုင်ငံတကာညနေခင်းဝတ်စုံတွေနဲ့အခုတွဲမြင်နေကြတယ်။အဲ့ဒါကြောင့်မလို့အခုကဒီ2018မှာတော့ဒီဇိုင်နာယတုကခင်မီစန်းတက်လှပတဲ့မြမဝတ်စုံထိုင်မသိန်းလေးတွေကိုလည်းဖန်တီးဆုံးလို့နိုင်ပါတယ်ဆိုတာလေကိုကဒီနေ့မှပြကြတာပါเนาะအဲဒါကြောင့်မလို့ကိုဘကနေပြီးတော့ဒီ2018နှစ်မှာစပြီးတော့သရိုးသမီးသရိုးသားမင်္ဂလာဝတ်စုံတွေကိုလူလက်တန်းစားနေစပြီးတော့အထက်တန်းအလွှာအထည်ကိုပုံစံဆုံးဒီဇိုင်းဆုံးကလာဆုံးပေါ့เนาะစမ်းသစ်လာပေါ့ own creation ပေါ့အခုရဲ့ကိုပိုင်ဒီဇိုင်းနဲ့ဒီနေ့မှဆုံးဆုံးလေးလေးပေါ့เนาะချပြသွားမှာပါဒီပြပွဲမှာပါဝင်တဲ့ Seven Color Fashion Show မှာတော့အလှမဲ့သေအုပ်ဆောင်များဖြစ်တဲ့စုလိုက်နေစူစင်ထက်စူပါမန်ထွန်းပလဲရတနာချူးဆန်သာတန်ထက်ဆန်စနိုးတက်တဲ့ဝင်းနေချော့ချော့နန်ဒေဝီတို့ကတရုတ်ပြဝတ်စင်ကဖက်ရှင်ရှိုးလျှောက်ခဲ့ပါတယ်။ပြပွဲမှာပါဝင်တဲ့မော်ဒယ်တရုတ်ဆောင်တွေကဒီဇိုင်နာယတုရဲ့ဖက်ရှင်နေနဲ့မြန်မာဝတ်စုံတွေအကြောင်းအခုလိုရှင်းပြပါတယ်။နာအစတည်းကဒီမြန်မာဝတ်စုံလေးတွေကိုအရင်ကြိုက်တယ်။ပရိသတ်တော်တော်များများကလည်းနာရဲ့ပရိသတ်တွေဆိုလို့ရှိရင်မြန်မာဝတ်စုံဝတ်တာပို့ချစ်ကြရဲပို့ကြိုက်ကြရဲလေ။အဲ့လိုမျိုးလေးများတော့ကိုယတုစင်တဲ့ဝတ်စုံလေးစနန်းကြိုက်တာများတယ်။ပြီးတော့အထူးဖြစ်ထမသိမ်းမလို့ထမသိမ်းဆိုတော့ပို့သဘောကျမိရဲ့ရှင့်။ကျူချော်ရတာအရန်ကောင်းစားရှိမနော်ဒါထိုင်မသိဆိုရင်မယ်အရန်စိတ်ကိုချုပ်ထိန်ထားတဲ့ပုံစံမျိုးမဟုတ်ဘူးကိုယ်ရဲ့သူ့ရဲ့ဝတ်စုံနေရပါတော့အခုဒီနေ့မှာ discount လည်းချပေးရပါတော့မြန်မာမျိုးသမီးတယောက်ကမင်းနာဆောင်လို့ရှိရင်ဒီထိုင်မသိဆိုတာမပါမဖြစ်လိုအပ်ပါတယ်ပြီးတော့ designer ရဲ့သူ့စီမှာလည်း design တွေအများကြီးရှိပါတယ်အဲကြောင့်မလို့ designer ရဲ့သူ့စီမှာမင်းနာဆောင်မလို့ရှိရင်ပေါ့နော်ဒါပြီးတော့ design တွေအနှံ့နိုင်ပါတယ်ပေါ့ဟိုရဲ့သူ့ဝတ်စုံလေးတွေဝတ်ရချင်မှာသူကတကယ်ကိုစေတနာပါပါနဲ့တကယ်ကိုသူပစ္စည်းကောင်းပြအောင်သူဖန်တီးပေးထားတယ်ပေါ့နော်အဲတော့ကိုယ့်ရဲ့သူ့ရဲ့ဒီဝတ်စုံလေးကတော်တော်လေးတည်တည်တတ်တတ်နဲ့သူတကယ်စေနာပါပါနဲ့လှုပ်ထားတဲ့ဝတ်စုံလေးဖြစ်ပါတယ်အားကြောင့်မလို့ကျမရဲ့ချစ်တဲ့ပရိသတ်ကြီးအားလုံးကလည်းဟိုကိုယ့်ရဲ့သူ့ဝတ်စုံလေးကိုအားပေးပါဒီဇိုင်နာယတုအနေနဲ့ကတော့ဒီဇိုင်နာပညာကိုသင်ယူပြီးအသက်မွေးဝမ်းကြောက်ပြုမဲ့လူတွေကိုကြိုဆိုတယ်လို့ပြောပါတယ်။အခုစီမှာဆိုလို့ရှိရင်သင်တန်းကိုအခြေခံသင်တန်းအနေစပြီးတော့လက်ခံပါတယ်။တကယ်ဒီဒီဇိုင်နာလုံးနဲ့အသက်မွေးဝမ်းကြောက်ပြုခြင်းနဲ့ငွေကြေးအပြည့်မတတ်နိုင်တဲ့သူတွေတက်ကိုအခုပုံမှန်သင်တန်းကြီးတက်ကို2သိန်းလျှော့ပြီးတော့အခြေခံသင်တန်းအခု4သိန်းချက်ကနေစပြီးတော့သင်ပေးတယ်။ဝန်ထမ်းတွေငွေကြေးအစမပြေတဲ့သူတွေတက်ကိုလည်းသင်တန်းကြီးကိုအရေးကြခွဲပြီးတော့တတ်နိုင်အောင်အခုဘက်ကကူညီပေးထားတယ်။ဒီလိုအခြေခံတက်ပြီးသွားတဲ့အခါမှာတော့အခုရဲ့ professional တန်းပေါ့နော်ဒီဇိုင်နာသင်တန်းရှိတယ်။ဒါကတော့အခုရဲ့ပုံမှန်သင်တန်းကြီးဆိုလို့ရှိရင်သိန်းစိတ်ယူရဲဒါပေမဲ့အခုက7သိန်းလျှော့ပြီးတော့15သိန်းနဲ့ပေါ့နော်။ဝတ်တက်ဝတ်ဆောင်ကနေစပြီးတော့သရိုးသမီးဝတ်ဆောင်မင်္ဂလာဝတ်ဆောင်အစုံပါတဲ့အခုအကုန်လုံးကိုဆရာသားမချမ်းပဲနဲ့အကုန်လုံးကိုသင်ပေးမှာပါ။အဲ့တော့အခုရှိမှသင်တန်းတက်ချင်တဲ့သူတွေလည်းအခုချိုးဆိုပါရဲ။အမှန်တကယ်ဒီပညာနဲ့အသက်မွေးဝမ်းကြောက်ပြုပြီးတော့ဘဝရည်တည်ချင်တဲ့သူတွေအကုန်လုံးအခုချိုးဆိုပါရဲ။